Hello အားလုံးပဲဒီညနေမှာတော့စိတ်မကောင်းစရာသတင်းတစ်ပုဒ်နဲ့ကျွန်တော်တို့စပြကြအောင်ဖြစ်ပါတယ်เนาะအဲ့ဒါဘာလဲဆိုတော့ဟာငါကောင်ရဲ့အဖွဲ့အထဲကကိုဝိုင်းကျော်ကွယ်လွန်သွားတဲ့သတင်းဆိုလို့ဖြစ်ပါတယ်เนาะအဲ့တော့ဒီမှာမက်ဆီမှမှာတင်ထားတယ်ပေါ့เนาะနိုင်ငံကျော်လူရှင်တော်အဖွဲ့တစ်ခုဖြစ်ဒီဟာငါကောင်အဖွဲ့မှာဟာတာလူရှင်တော်ကိုဝိုင်းကျော်တည်တဲ့မေလ22ရက်နေ့နောက်ပိုင်းတွင်ထိုင်းနိုင်ငံမဲဆောက်မြို့နယ်ဆုံးပါသွားကြောင်းဟာငါကောင်အဖွဲ့တာဝန်ခံမန်နေဂျာကမက်ဆီမှကိုပြောပါသည်လို့ရေးထားပါတယ်เนาะအဲ့တော့သူတို့ဟာငါကောင်ကတော့မကြည်ညာသေးဘူးထင်ပါတယ်နော်ဒါပေမဲ့ဒီမှာတော့ဒီမက်ဆီမတက်လာပြီပြီးတော့နောက်ထပ်ဗီဒီယိုနဲ့တင်ဆက်ထားရဲပါနော်ကိုဝင်းကျော်စူပါသားကြောင့်ကြည်ညာထားတဲ့ဒီဗီဒီယိုလေးတစ်ချက်လောက်ကျွန်တော်သွားကြည့်လိုက်အောင်နော်ဟာငါကောင်အငင်းဖွဲ့မှလူရှင်တော်ကိုဝိုင်းကျော်မေလ22ရက်ဒီမနေ့17နာရီလောက်မှာ96ပါးယောဂါနဲ့ကွယ်လွန်ခဲ့တယ်လို့သူ့ရဲ့မိတ်ဆွေတဦးစီကသိရပါတယ်ကိုဝိုင်းကျော်ဟာထိုင်းနိုင်ငံမဲဆောက်ဆေးရုံကြီးမှာတက်ရောက်ကူတာရင်ကွယ်လွန်ခဲ့တာလို့ဆိုပါတယ်ကိုဝိုင်းကျော်ဒီနေ့ဆုံးတာဟုတ်ပါတယ်လာမယ့်မေလ24ရက်မှာចောင်းကြီးចောင်းကနေတကြုံမှာဖြစ်တယ်အချိန်တော့မတက်မဲ့ရသေးဘူးလို့ကိုဝိုင်းကျော်ရဲ့မိတ်ဆွေရင်းတူဖြစ်တဲ့စီရန်ဘုံမူကင်လင်းအောင်ကပြောပါတယ်ကိုဝိုင်းကျော်ဟာဆရာနာသိမ့်ပြီးနောက်ຫນွေဦးတော်လန်ရေးလှူရှာမှုမှာပါဝင်ခဲ့သူဖြစ်ပြီးမကွယ်လွန်ခင်ကလည်းလွမြောက်နယ်မြေကနေတော်လန်အညိတ်ကပြဖြောပေးတာတော်လန်ရုပ်ရှင်ဇလန်းတို့ရဲ့ကူတာတွေလှူဆောင်ခဲ့ပါတယ်44လက်အောက်ခံတရားနှစ်တရင်မှာပြည်သူရင်ဝင်ကိုခိုးလုံလာခဲ့ကြတဲ့ညီကို9ယောက်ကိုကျွန်တော်တို့ဟာငါကောင်ညီကိုကပြည်သူတည်ရဲ့လုံးရဲ့ကိုစားလေးစားစွာဖြင့်ဂုံယူကြိုဆိုလျက်ပါကဲဒါကတော့ကိုဝန်ကျော်ဆုံးမသားတဲ့နေဖြစ်ပါတယ်เนาะအဲ့တော့စိတ်မကောင်းပါဘူးเนาะဟာငါကောင်တော့အများရန်သူတို့ဒီစစ်စစ်လုံးလုံးနဲ့ပေါ့เนาะဒီတော်လန်ခဲ့ကြတယ်ပေါ့เนาะထိုင်းနိုင်ငံကလည်းအတူတူရောက်နေကြတယ်ပေါ့เนาะဒါပေမဲ့အခုချိန်မှာတော့ကွာဒီတော်လန်ရေးပြီးဆုံးတဲ့အထိမရှိနိုင်တော့ဘဲနဲ့ပေါ့เนาะကိုဝန်ကျော်ကွယ်လွန်သွားပြီဖြစ်ပါတယ်เนาะအဲ့တော့ဒီကနေပဲကိုဝင်းကျော်သိဆုံးသွားတဲ့အတွက်ပေါ့နော်၊ကွယ်လွန်သွားတဲ့အတွက်၊အကျဆုံးသွားတဲ့အတွက်စိတ်မကောင်းကြောင်းပေါ့နော်ကျွန်တော်ဒီကနေကျွန်တော်ပြောလိုပါတယ်နော်။ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဆော့ချစ်သူမိသားစုနေ BG ရဲ့ကောင်းဆောင်များနိုင်ငံဖြစ်ကျော်ရာဇဝင်ကိုရဲ့ GFM ကပေါ်ထုတ်ဆိုတဲ့သတင်းပေါ့နော်ဒါကတော့မနှက်ကလေးကပြန်နေတာဖြစ်ပါတယ်နော်ဒါကတော့မင်းစီမားကပေါ်ပြထားတာဖြစ်ပါတယ်မင်းစီမားမှလည်းသူကအကြောင်းအရာအချက်လက်အကုန်ပေါ့နော်ပုံနေတဲ့တကွာသူပြပြထားရပေါ့နော်အဲ့တော့အဲ့ဒီအကြောင်းအရာကိုကြီးညာထားတဲ့ဒီမကြည့်ရသေးတဲ့သူတွေအတွက်ပေါ့နော်ကျွန်တော်ခစ်တစ်ကနေကြောင်းညာထားတဲ့ဟာလေးတစ်ချက်တော့ကြည့်လာအောင်နော်အကျန်းဖတ်စစ်ကောင်စီလောက်ခံ BG ရဲ့ခေါင်းဆောင်ဆော့ချစ်သူလို့ခေါ်တဲ့စံမြင့်အပါဝင် BG ရဲ့ KNA ခေါင်းဆောင်တချို့ပါဝင်နေတဲ့တရားမဝင်ကြဖြတ် online ငွေလိမ်ဂိုင်းနဲ့ online casino လောင်းစား company တွေကို Justice for Myanmar ကဖော်ထုတ်လိုက်ပြီးနိုင်ငံတကာကချက်ချင်းအရေးယူပေးဖို့တိုက်တွန်းလိုက်ပါတယ်အကြမ်းဖက်စစ်တပ်လက်အောက်ခံ BGF တပ်ကနေ KNA ဆိုပြီးအမိပြောင်းထားတဲ့ကရင်နယ်ဂျက်ဆောင်တပ် BGF ခေါင်းဆောင်စော့ချစ်သူလို့ခေါ်တဲ့စံမြင့်ဟာသူ့ရဲ့မိသားစုနဲ့မဟာမိတ်တွေကိုကျွယ်ဝချမ်းသာအောင်နိုင်ငံဖြတ်ကျော်စီးပွားရေးကွန်ရက်တစ်ခုကိုတည်ဆောက်ထားတယ်လို့ Justice for Myanmar ကဆိုထားပါတယ်လက်ရှိ BGF ခေါင်းဆောင်စော့ချစ်သူအပါအဝင်သူနဲ့သူပူးပေါင်းနေတဲ့တရားမဝင်စီးပွားရေးလုပ်ငန်းတွေဟာမလေးရှား၊ထိုင်း၊စင်ကာပူ၊ကမ္ဘောဒီးယား၊တရုတ်နဲ့ဟောင်ကောင်နိုင်ငံတွေကကံမီတွေအီဘီဂျက်ကောင်းဆောင်စော့ချစ်သူလို့ခေါ်တဲ့စံမြင့်ရဲ့မိသားစုနဲ့သူတို့ရဲ့မဟာမိတ်တွေပူးပေါင်းပါဝင်နေတဲ့နိုင်ငံဖြတ်ကျော်စီးပွားရေးကွန်ရက်မှာတရားမဝင်ကြဖြတ် online ငွေလိမ်ဂိုင်းတွေ online casino လောင်းစား company တွေနဲ့သူစိတ်လုပ်ငန်းပေါင်းမျိုးစုံကိုအကြမ်းဖက်စစ်ကောင်စီနဲ့ BGF ခေါင်းဆောင်စော့ချစ်သူတို့ကအဓိကပူးပေါင်းလုပ်ကင်နေတာဖြစ်တယ်လို့လည်း Justice for Myanmar ကပြောထားပါတယ်။အဲဒီလိုနိုင်ငံတကာကြားဖြတ် online ငွေလိမ်ဂိုင်းတွေ casino အလောင်းစားတွေပါဝင်ဒုစရိုက်မှုပေါင်းများစွာနဲ့နိုင်ငံတကာရာဇဝတ်မှုတွေကိုကျူးလွန်နေတဲ့အကြမ်းဖက်စစ်ကောင်စီနဲ့ BGF ခေါင်းဆောင်စော့ချစ်သူအပါအဝင်သူတို့နဲ့ပူးပေါင်းနေတဲ့စီးပွားရေးကွန်ရက်ကပါဝင်ပတ်သက်သူမှန်သမျှကိုနိုင်ငံတကာကနေချက်ချင်းအရေးယူပေးဖို့ Justice for Myanmar ကတောင်းဆိုလိုက်ပါတယ်ခင်ဗျ။ Okay.ကဲ BGF ဆော့ချစ်သူရဲ့ဘဝတော့နော်အကုန်ပေါ်ကုန်ပြီပေါ့နော်သူရဲ့လှုပ်ဆောင်နေတာတွေအားလုံးသူရဲ့စီးပွားရေးတွေအကုန်လုံးပေါ်လာပြီအဲ့တော့မကြတော့ပါဘူးနော်ဆော့ချစ်သူလည်းပြုတ်လို့မရအခြေအနေမှာရှိပါရနော်ဟုတ်ပြီကျွန်တော်နောက်ဆုံးပေါ့နော်ဒီပသိမ်မုံရလမ်းပေါ်မှာပေါ့နော်ဒီရှောင်းသခင်ဒီ PDF တွေရပေါ့နော်စစ်စေးတဲ့နဲ့ပတ်သက်ပြီးတော့ခီးသွားမှာကြောက်နေတဲ့ဒီကြုံမဲပြီးတော့ကျွန်တော်ချက်လောက်သွားကြည့်လိုက်အောင်နော်တို့တက်လာပြီးတော့ကဲတားဆက်ပြီစစ်တဲ့ချိန်မှာမတော်တဆစစ်တပ်ကအရာရှိရဲရာရဲရာရှိတက္ကဟိုနိုင်ငံဝန်ထမ်းနော်အဲ့လိုလူမျိုးတွေတွေ့မယ်နောက်တော့သူတို့ဘက်တော်သားမဟုတ်တော့အခြားဘက်တော်သားတဲ့ထင်ရှားကြော်ကြသူတူအဲသူတို့အခြားသူတို့ဘက်တော်သားမဟုတ်တဲ့အေးစင်းနေတဲ့ထင်ရှားကြော်ကြသူတူဒီလိုတူဦးတာသူတို့တွေ့ခဲ့ရင်တရားဝဖမ်းပါရဲ့ဖမ်းပါကိုဦးဝင်းမြောင် NLD ဦးမြောင်လည်းအဲ့လိုအဖမ်းခံရမှုတာလေနော် NLD ကအေးစင်းနေတဲ့ NLD ပါတီဝင်လို့ပါတော့ရှိမယ်ဆိုပါသူတို့ NUG မထောက်ခံဘူးသူအေးစင်းနေတဲ့ NLD ပါဝင်အဲ့လိုမှသိရင်ထင်ရှားကြော်ကြသူတင်ချင်းသူတို့ဖမ်းပြီးတော့တရားဝပြန်ပြီးဆွဲမှာတိုင်ရင်တမတိုင်ရင်ပြန်ပြီးဆွဲပြီးပတ်စံတောင်းမှာဒီလိုလုပ်မှာဟိုပြီးခဲ့တဲ့ရက်ပိုင်းကတော့ကျွန်တော်တို့အဲ့ဒီလမ်းနဲ့ဒီဆက်တဲ့လမ်းတွေကိုသွားလိုက်ရသေးတယ်။ဘာလဲဆိုတော့ဒါတွေအနေအများလာတယ်ပေါ့နော်။တာမန်ရသားပြည်သူတွေအနေအများလာပါတယ်။ဆိုတော့သူတို့ကကားတိုင်းကိုတားပြီးတော့အကုန်လျှောက်ဖမ်းတော့မဖမ်းနိုင်ဘူး။ဖမ်းတော့တားတယ်။
set the meat and yane, never pass and down it. Chile, and through any machine and do music, a gold lobby, a gold lobby, another gold lobby, oh damn it. Okay, you could not generate a council of machine, so you know, three job of Pama. That out, could not be Nanga when Nanny, Sua when Nanny, Nanga when Nanny, Narga, Ye, Seta, Yashi, or not to Narukua, the Seta Midazu, Tamro, Yashi Midazu, Ye, Yashi Midazu, Chitoma, Chow, Tisha, Chara, Duri, Name of it, the general rule of Parapoya. Toara la, throw three time at the boy, I do not do it. So, oh, Babio, Taria, Dilani, or Tit, Rudy, Tetalai, Chef, Judy, Shon, Tetalai, Rodoro. So is a common. No, so in a common. Nasaka and Nigalati, Lanjori, the Wodia, the Bawa through Tigon, Tigon, the Valley, Diamond, the only Tabby Zon, the Ruthi Valley. We are by Jahayumo water by Canalibe. Tiba Pim, young woman, Mian Lango, Twala Mesule, Twala Yadi. So, Shogi, I don't know. Cato Catabi, I'm a Tori, a gown, Tunia, Hayuma, a chance of Tori, gown, so. Do not join my solution through. ပတ်စုပြီးတော့တော်တဲ့ရှုပ်ရှုပ်ဝင်ချသွားလို့ရတယ်နေရာလေးရှိတော့သူတို့ဒီလိုတက်လာတွေ့ရတယ်ဒါပေမဲ့သူတို့ဘက်မှာဝါရဖြန့်ကြီးပုံစံမှာတော့ဒါဒီလန်တွေကိုသူတို့စူးမှုထားပါပြီဆိုတော့ပုံစံမျိုးဝါရဖြန့်တော့တွေ့ရတယ်တကယ်တမ်းကျတော့လေနေတိုင်းအဲ့ဒီမှာလမ်းပေါ်မှာမရှိဘူးအဲ့ဒီနားပတ်ပတ်လေဝါရမရှိဘူးသူကြားပါလေအဲ့ဒီနားပတ်ပတ်လေဒီမှာဟိုရွာတွေထဲမှာစိတ်ဝင်ပြန့်န
နဲ့လမ်းပေါ်တက်ဟိုလူဖန်ဒီလူဖန်ဟိုလူတက်ဒီလူတက်လောက်ရင်တော့အဲ့ဒါကတော့မကောင်းဘူးပေါ့ဒါတွေလုံးဝမဖြစ်တဲ့ကိစ္စတွေဒီလိုတော့ကျွန်တော်မြင်တယ်နတ်ဆာကအနေနဲ့ကတော့ဒါအဖြစ်ဖြစ်ချင်းအချိန်ယူပြီးတော့ဖြည့်ရှင်းသွားလိမ့်မယ်လို့ထင်တာပဲဒါပေမဲ့လောလောဆယ်သူအချိန်ယူပြီးဖြည့်ရှင်းနေတာအချိန်ယူဖြည့်ရှင်းနေတာအရင်ကြာသွားရင်တော့ပြဿနာရှိတယ်ဒါတော့လောလောဆယ်ကခီးသွားလို့မရပါဘူးနော်ဆိုတော့ဒါကတော့ပတိမွေရလမ်းပေါ်အထက်မင်းလောက် PDF တွေတက်လာတဲ့ကိစ္စနဲ့ဆက်ဆက်ပြီးတော့ကျွန်တော်ပြောတာနောက်တစ်ခုကကဲဒါကတော့ကျွန်မမြင်ပြီးလို့ဖြစ်ပါတယ်နော်အဲ့တော့ပတိမွေရမှာ PDF တွေကရုတ်တရက်ရုတ်တရက်ထွက်ထွက်လာတော့သူတို့ခီးသွားမှာတော့ကြောက်နေတဲ့အခြေအနေရှိပါတယ်နော်အဲ့တော့အာဘယ်လိုမလဲအဲ့ဒါလည်းကောင်းပါနော်အဲ့လိုတက်ချင်အောင်ပြမနော်သူခီးသွားတဲ့ခါမှာဟိုဘယ်လိုလဲဒီတော်လိုင်းကိုစန့်ကျင်တဲ့လူတွေဆိုရင်တော့သူအဖမ်းခါမှာတိတ်ကြတာပေါ့နော်အခုကြုံပြတော့မခီးမသွားရတော့ဘူးနော်ဟုတ်ကဲ့မီတို့အစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါခင်ဗျာအထက်ဆက်ပြီးတော့လည်းပြောချင်ပါတယ်နော်ဒီဟာငါကောင်ရဲ့ကိုဝိုင်းကြော်တော့ပေါ့နော်တကယ်ပဲအထူးပဲစိတ်မကောင်းပါဘူးနော်ဟုတ်ကဲ့အစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်လုံးကြော်ပြန်တွေ့ကြမှာနော်